ဟုတ်မင်္ဂလာပါဟုတ်ကဲ့ပါအခုဘုဒ္ဓကျတာဒါကန်သူ post တက်ဖို့တင်တာတွေ့ရတာမိမရေခန့်လို့ဒါသမီးအတွက်အစီအရေးနေတယ်ဆိုတော့ဟုတ်အဲ့လေးပြောပြပါဦးဒါသူ့ဘလို့ကြောင့်ရေခန့်ဖြစ်တာအရင်ကလေးကဟိုတမီလေးကိုဝင်နေရလေဟိုမအောင်လို့သူကတချင်းကြီးရလေပြမဆိုလို့ရှိရင်တော့သူကောင်းနေလေနော်သူပညာလေးနဲ့သူရှိနေတော့အော်မိမတယောက်နေနဲ့ဗမင်းနဲ့ကြိုက်ခါစားတော့ကလည်းတချင်းတစ်ပုတ်ရေခိုင်းတော့လေမင်းတဘောတချင်းလေးသူရေးပေးတယ်အာထပ်တဲ့လျှောက်လဲပါပိတ်သက်ကြိုက်တယ်ပေါ့နော်အဲ့တော့ပိတိလက်ကဖြစ်ရတာပေါ့ဆိုတဲ့ခါကျတော့အာတမီလေးတချင်းတစ်ပုတ်လောက်ရေးပေးပါအောင်ဆိုပြီးတော့ကိုဝင်နေကပြောဟာတာအပြောရတဲ့ဥစ္စာကိုသူရေးမယ်ရေးမယ်နဲ့ကိုပေါ့နော်ဒီအချားရေးပေါင်းထသိမ့်နဲ့သူလည်းမအားတာနဲ့ဟိုအဲ့ဒါမရေးဖြစ်ဘူးပေါ့နော်အဲ့တော့နောက်ဆုံးကြတော့သူကသူသမီးလေးကိုမွေးပြီးတော့ဟိုသမီးလေးရဲ့ပုံစံအမူအရာတွေဗီဒီယိုရဲ့ဒီလောကရန်တွေကိုသူမြင်လာတဲ့အခါကျမှတရှိန်တစ်ပုတ်ကလည်းဟိုရဖို့ဆိုတာကအနစ်ရတာလို့ရလေရေးခိုင်းတိုင်းလဲရေးလို့မရဘူးသူကဒီတကယ်ရင်ထဲမှာခန်းစားလာတဲ့ဟိုခန်းစားချက်တွေပေါ်လာမှသာလျင်သူကအဲ့လိုပေါ့နော်ရေးလို့သွင်းမယ်ပေါ့နော်အဲ့ခါကျတော့ तू အဲ့အားလေးကြောင့်လားမသိအခုသမီးလေးတော့အာ6လမပြည့်သေးပြီမယ်9လကျော်လောက်မှတချင်းလေးတစ်ပုတ်ကတော့အခုအာ तू ရနေပြီဟုတ်ပြီဟောဒါအစမ်းနေဆိုပြဘူးလားအဲဆိုပြရလေအဲကွာလေခါကြရဆရာလုပ်တာပေါ့နော်ဆရာလုပ်ဆိုတော့ကိုယ်လည်းမိခင်တယောက်ဖြစ်တဲ့အတွက်အာပေါ့နော်တချို့စာသားလေးတွေကအာဘယ်လိုပြောလဲနည်းနည်းလေးကိုယ်ချက်ချင်းမှာမောင်းတာလေးကဟိုပိုကောင်းမလားဆိုတော့အကြံလေးတော့ပေးတာပေါ့ဒါပေမဲ့ဟိုသူတို့ရေးတဲ့ဒီရေးရသူရဲ့ပညာသူ့ပညာသူရှိရဒါပေမဲ့ကိုကကြတော့လေစာသားလေးမှာကြတော့ကိုအတိတ်တလောက်လေးကိုဟိုရောကြတာလေးကိုဟိုထည့်ရင်ကောင်းမလားဆိုရအကြံလေးတော့နည်းနည်းပါပေးဖြစ်တယ်ဟုတ်ဟုတ်ကဲ့ပါအဲ့ဒီချက်တော့သူဆိုပြတဲ့ခါမှာကိုယ်ကတော့အမေတယောက်နေတဲ့ဘလူးလေးရောပီတီပီပီကျသွားတယ်။အော်မျက်ရည်ဝဲတယ်။အရင်တော့ကချက်သူအနေနဲ့သူရေးပေးတဲ့တချင်းကိုကဟိုပျော်ရှင်ကြည်နူးရတာကတမျိုးအရသာပေါ့နော်။အခုအရသာကကြတော့တမီးလေးတယောက်ကိုကိုယ့်ရဲ့ရင်နဲ့တဲချပေါ့။တမီးလေးတယောက်ကိုဟိုပေါ့နော်ဒီလိုမျိုးလေးတိဆို့ဘလူးရောတေချာလေးကိုသူတချင်းလေးဆက်ဟတ်ထားတာလေးကဟိုအမျိုးစုံလေးပါနေရပေါ့နော်။တလိုင်းနဲ့မဟုတ်ဘဲနဲ့သူ့ဟာလေးကဒီလောကရန်မှာလည်းဖြစ်တာလေးသမီးကြုံအောင်မယ်ဆိုတဲ့ဟာလေးသူသမီးလေးတိလာအောင်ပါပေါ့နော်ဒါလေးတိလာမယ်ဆိုတာလေးကိုသူရေးထားတာလေးသူ့ရဲ့မြစ်တာလေးရောကို့မြစ်တာလေးရောသူကရေးထားတာဆိုတော့လေမင်းငူအောင်ငူမိတယ်မျက်ရည်ကျဟိုနော်ယောက်ျားလေးဒါဘယ်လိုဖြစ်သမီးလေးရဲ့သူကိုယ်တိုင်ကိုယ်တည်းမြင်ပြီးတော့သူပေါ့နော်နေတဲ့ခါလေးတွေနဲ့ကို့မြစ်တာကျင်တာလေးနဲ့ဒီလောကရန်မှာသမီးလေးရောက်လာတယ်ဘာမှမသိရဲ့ကလေးရောက်လာတဲ့ဟာလေးသူရေးထားတော့သေးတယ်မတမျိုးလေးဖြစ်တယ်ပေါ့နော်ပျော်လဲပျော်တယ်ဘီငိုလဲငိုတယ်ပျော်လို့ကြားတဲ့မျက်ရည်ချမိပါတယ်ဟုတ်ဟုတ်ကဲ့ပါအာတာကန်ကဒါဘီဘီတဲ့တာကန်နဲ့ဆက်ပြီးတော့ဒါပေါက်ပတ်တဲ့ခင်ဗျာဒါဒုပေါက်ပတ်စူးစမ်းခဲ့ရတယ်ဒါလောကတွေတဲ့ဓာတ်ကြီးဖြတ်ကျော်ခဲ့ရတယ်ဟုတ်ဒီအဲ့ဒီဒီကာလအထိဒီလိုနေသားအထိရောက်လာဖို့အတွက်ဒါဖျက်ရပါဒါဒုစိတ်တွေတန်းဖြတ်ကျော်ခဲ့ရနားလည်မှုနားလည်မှုအဓိကကြတယ်ဟိုပထမဆုံးတော့တယောက်တက်ကချစ်လို့ယူကြတယ်ချစ်လို့ယူကြတယ်ပြီးတော့ချစ်တာပြီးတော့မှနောက်ထပ်ထပ်ပါလာတာတွေကကြတော့တယောက်နဲ့တယောက်နားလည်မှုပေါ့နော်နားလည်မှုနဲ့မှချစ်တာကလည်းနားလည်မှုရှိမှအရင်ချစ်နေတောင်မှနားလည်မှုမရှိရင်တယောက်တက်ကခွာပြေးတယ်လေနော်တယောက်တက်ကလုံးဝကိုအဲ့လိုဖြစ်တယ်ပေါ့နော်ဆိုတော့ဒီလိုမျိုးနားလည်မှုရှိတဲ့အိမ်တော်ကြီးဖြစ်တဲ့အတွက်ကြောင့်မလို့အခုချိန်ထိကောနောက်တစ်ချိန်ထိရောပေါ့ပြီးတော့နားလည်မှုနဲ့ပဲရှေ့ဆက်မယ်ပေါ့အဓိကကကိုသားကန်းနဲ့ဘီဘီနေကဟိုနဖတ်သောမိဘတွေဆိုမှလည်းနားလည်မှုယူတယ်တယောက်တောင်ညှိတယ်နားလည်မှုယူတယ်အဲအဲ့လိုမျိုးလေးနဲ့ပဲရှေ့ဆက်နေတဲ့အခုချိန်ထိပေါ့ပြီးတော့ခိုင်မြဲတာပါဟုတ်ဟုတ်ကဲ့ပါဒါပြီးနောက်တစ်ခုမှဖြေရဲအားဆိုတဲ့ဒါပိတ်တက်တွေလည်းခံစားရတယ်ဒါသမီးလေးကိုကိုယ်တော်ကဒါဒီဟာပိတ်တက်ခဲ့အတွက်သမီးကိုပြန်တက်ပြီးဖြစ်စေခြင်းလည်းဆိုပါလေဟုတ်ကဲ့ဒါကြတော့ဘလို့အိမ်ပတ်တွေရှိရတယ်ကိုယ်ရပြီးကြဟုတ်အာသမီးတို့ကကြတော့ဒီလိုပြောရမယ်လေအင်္ဂလိပ်စာမကောင်းလေအင်္ဂလိပ်စာမကောင်းဘီကအမြဲတော့ဟာတလေးရောနှောပြောပါတယ်ဘီက A ရနေ Z တိကျွမ်းတယ်လို့အဲ့လိုပေါ့ A ရနေ Z တိကျွမ်းတယ်လေနော်အဲဆိုတဲ့အခါကျတော့တစ်ခါလေကြာရင်အလုပ်တွေလုပ်တဲ့အခါမျိုးမှာအာဘီတို့ဒီလိုအင်္ဂလိပ်စကားတွေပြောရတဲ့အခါကြလို့ရှင်ဘီမသိဘူးမသိဘူးအဲ့လိုမသိဘူးပေါ့နော်ဘီအဲ့ဘီမရှက်တတ်ပါဘူးမသိရင်ဗျာအဲ့မရှက်တတ်တာလေးကိုလေဘီတို့တများတော့အဖြစ်ချစ်တာလေပါတယ်ဘီလိုက်လွင့်နေမှာတစ်ခါလေဒီအင်္ဂလိပ်စာတွေပိုင်ဘီကလေညီမစာရေးပေးပါလားအဲ့လိုမျိုးပေါ့နော်အဲ့ဆိုတချို့ skin care တွေဆိုလို့ရှိရင်အာရှိတယ်လीเนาะအင်္ဂလိပ်စာတွေတချို့ product တော်တော်များများမှလည်းအင်္ဂလိပ်စာတွေပါတဲ့ဟာမျိုးရှိတယ်ဥပမာဘာ company ကနေထွက်တာတို့ဘာဟိုဘာသူတို့အများကြီးပေါ့နော်အခုတော့ပြောမတတ်တော့ဘူးအဲ့လိုမျိုးဆိုတဲ့အခါကျတော့ဗျာဟိုမဖတ်တတ်ဘူးလीမဖတ်တတ်တဲ့ခါကျရင်ဗျာအများကြီးပြောရမြန်မာစာလေးပြန်ရေးပြင်တော့ပြီးလို့ရှိရင်အာအင်္ဂလိပ်စာကိုအဲ့လိုမျိုးပေါ့နော်ဥပမာ impossible ဆိုရင်အဲ့ဒါကိုအာအင်္ဂတအင်းနဲ့ရေးပေးဟိုမြန်မာလိုပြန်ရေးပေးဟိုလိုတန်ထောက်ကောင်ကမှလိုရေးခိုင်းတာဗျာ
အဲ့လိုမျိုးလေးပေါ့နော်ဒါပေမဲ့ဘေးကတခုတော့ရှိတာပြီးညံလေးတခုကောင်းတာတော့ဘယ်လိုတော့ dictionary ဘာပဲပြန်ကြည့်လို့ရှိရင်တော့တတ်တယ်ပေါ့နော်အဲ့ဒါလေးအဲ့ခါကျတော့အဲတော်တော်လုံးကတော့လှုပ်လှလာတော့လုံးဝမတိသေးကြုံနေတော့တက်လာလို့မရဘူးပေါ့ဒါပေမဲ့နည်းနည်းပါလေးနဲ့လည်းဝယ်လေးရောရှိရတယ်မတိတာလေးကိုသိအောင်တော့လိုက်လေးလာရတယ်လိုက်ပြီးတော့ဖတ်ကြတယ်လိုက်ပြီးတော့မှလိုက်ရှာရတာပေါ့အဲ့လိုတော့ရှာတတ်တယ်ဒါပေမဲ့ဟိုကွာတခုဆိုရင်ဖတ်ကလန့်ကိုသိလိုက်ခြင်းတဲ့ဟာလေးတွေပေါ့နောက်ပြီးတော့ကိုရီလမားဆိုနိုင်ငံခြားသွားခြင်းနဲ့အဲ့လိုပေါ့နော်ဒီဘောလုံးပွဲတွေပါဆိုအင်္ဂလန်မှာကြည့်ချင်တယ်အဲ့လိုပေါ့နော်အိမ်မက်တစ်ခုပေါ့နော်အဲ့လိုကြားလို့ရှိရင်ခါကြရင်ကလေးမြတော်ကဆိုကိုသားကလည်းမောင်ကအဲ့မရဘူးလေတဲ့ငါလည်းမရဘူးလို့သိလားရောဆိုအဲ့ဘယ်လိုကြားမလဲအဲ့ကြရင်လို့ဟိုအားလို့ငှားမယ်လေလို့ခိုက်ငှားရလားအဲ့ငှားပြီးသွားမယ်လေလို့ပတ်စံမရှိအကြီးကရှိဖို့ရွေးကြည့်ရလေလို့ဘာလဲလို့အဲ့တော့အဲ့စကားလေးပေါ့နော်အခုတမီးလေးရှိလာတော့ဟိုဒါတော့လေဘယ်လိုယူတာပါဒါကန်ကန်အကျိုးကလည်းစိုက်သေးတယ်ဘယ်လိုယူတော့ရောရှိတယ်အခုသားကလည်းတမီးလေးကိုပညာတက်အောင်ပြန်တက်ကြည့်ပြအောင်ထားမယ်ဟိုပြန်တက်လို့ရှင်မောင်တို့နဲ့ပေါ့နော်ခီးကြီးသွားရင် तू ကမောင်တို့ပြပြမှာပေါ့ဒါလေးရောမိဘတိုင်းရဲ့စိတ်ကူးအစိတ်တန်းလေးရောရှိမယ်လို့တော့ဘီကထင်တယ်အဲ့ကကြတော့အာဘီသမီးလေးကိုပြန်တက်ကြည့်ပေါ့ပညာရည်အများကြီးသင်ပေးမယ်အဲ့လိုအဓိကအင်္ဂလိပ်စာလည်းကောင်းကောင်းလေးသင်ပေးချင်တာပေါ့နော်အဲ့ကကြရင်ဘီဟိုစီးပွားလုပ်မယ်ဆိုတော့မှဘီရဲ့အင်္ဂလိပ်ပြောရှင်သမီးကိုလက်ကုပ်လဲအဲအဲ့လိုလေးလုပ်လို့ရတယ်လေနော်အဲ့လိုလေးပေါ့နော်အဲ့တော့သမီးလေးကိုပဲဘီကအော်နည်းနည်းတော့အားဟိုဖြစ်ထားတာပေါ့နော်ဒါပေမဲ့လည်းဘီကန်ကန်ကြီးအကျိုးလေးရှိရကြမလို့စကားတော့ကိုမပြောရပါဘူးเนาะဟာဆိုကိုကဒီလိုတွေးထားပြီးမဲ့လည်းဘီကန်လေးကောင်းလို့ကိုဖြစ်တဲ့ကိုဖြစ်စေချင်တဲ့အတိုင်းပါလာရင်တော့ကိစ္စမရှိဘူးပေါ့နော်ကန်ကန်ကြီးအကျိုးကြောင့်ဒါဆိုတခုတော့၎င်းဆိုတဲ့နောက်မှာပြီးကြောက်ပါတယ်အများကြီးလည်းမပြောရပါဘူးရှင်ဟုတ်ဒီကတော့ဒါကတော့လောဆယ်တော့ဘီကန်ကြောင့်စိတ်ကူးအိမ်ပါပေါ့ဟုတ်အိမ်မဆင်းအိမ်မတော့ဖြစ်ချင်တာပေါ့ကိုကမတတ်တာကိုသမီးလေးကပြောရလေးလို့ချင်တယ်ဟုတ်ကားတော့ဒါသမီးလေးအကြောင်းပေါ့လေ။ဟုတ်။နောက်ကတော့ဒါဘုရားခါဆိုတာစစ်သူများတွေလည်းတော့တော့ပါဆိုတော့ဒါအမှတ်ချက်လေးပြီးချင်တာ။ဟုတ်။အဲ့ဘင်းသဘောအချင်းလေးကဒါ YouTube မှာဆိုတော့ရပောက်တယ်။တာခတ်ဆိုတဲ့ဟာလည်းတိုက်ကြတယ်။အဲ့အဲ့ချင်းလေးကိုကြည့်တာဗီဗီတို့ညောင်ရဲ့ကဘက်ဖက်တိုးဆောင်မှုတာကမ်စီပီးမှုကိုပြတ်တရားလည်းဝေါ်ကြကြတယ်။အဲ့ဒါဒီလည်းအပတ်တရားပြောပြပေးပါအောင်စစ်သူများတွေပါတရား။ဟုတ်။အဲ့တချင်းကတော့အမှန်တကယ်တော့ကိုသားကန်ကိုတိုက်ခါစားဆိုတော့ကောင်ကျန်းပေးလိုက်တာပါကောင်ကျန်းပေးတာဆိုတာကိုသားကန်းကိုဖြတ်တာလေအဲခဏလေးကြိုက်ပြီးတော့သူဖြတ်တာပေါ့နော်ဟဲ့နင်းတဲ့ကနေပြီးပြီးသွားတော့နင်းပြန်လိုက်တော့သူကနင်းနေမနေတာလေအဲ့တော့လူပိုင်းကတော့ယောက်ျားရဲ့ကတော့ကတော့ဆိုတော့ပြောချင်တာကအဲ့တော့ကကြတော့လေဒါကြိုက်ခါစားဆိုတော့အမျိုးသုံးရှူတောက်ကနေအမျိုးသမီးရဆိုတာကစမ်းမယ်လीနော်ကိုကတော့ရှူတောက်ကအကုန်စမ်းတာအဲစိတ်တောင်သူ့ကိုလုံမဲ့အမှန်တော့သူ့ကိုဘယ်တော့တီးခန့်လဲဆိုတာလေးဘီကဖေးမပြပြတာအရင်ရှာတာရှောက်ရှောက်ပြီးတော့လေနင်ကဟုတ်တယ်မလားဟုတ်လို့မှတ်လားဒီလိုမှတ်လားအရင်ရှောက်ပြီးခေါင်းငင်တက်ပြီးပြတာလေးရှာတာတော့ရှာတော့ကောင်းလေးခင်ဗျာတနာဖို့တော့ကောင်းပါရဲ့သိရမလားအဲဘာမှမဟုတ်ပဲနဲ့လေလေတော့ပြီးတော့ပြီးနင်ကမင်းနဲ့မကြည့်ချင်တော့တော့တော့နင်ကတော့ပြီးတော့ပြီးအဲ့လိုမျိုးလေအာခဏခဏဖြစ်တာခဏခဏဖြစ်တာခါခါဖြစ်တာကိုသားကန်ကလေအဲ့လိုဖြတ်လို့ရှိရင်သူကလေအဲ့လိုကောင်းမှာဆိုလို့ရှိရင်ဘာဖြစ်လို့လဲနှာအဲ့လိုဖတ်လိုက်ရတဲ့လားအဲ့လိုဖတ်ပြီးတော့လေမလို့ဘူးသိလားမတော်ဘူးအဲ့လိုမျိုးအဲ့လိုမျိုးစကားမပြောဘူးလေအဲ့လိုမျိုးတောင်းတောင်းအဲ့လိုမျိုးဆိုတော့လေနိုင်ကလေးဆိုတော့လေဖတ်လိုက်တော့လေဟဲ့နာမည်လေကိုယ်အကြောက်ရှင်ပြန်ပြီးတော့လေဟဲ့မရဘူးဖဲနင်ကလွတ်သိလားနင်ကမရလွတ်လွတ်မမတော်ငောင်းတောင်းဟဲ့အဲ့လိုမျိုးတော့ကိုသားကစကားအများကြီးပြောအဲ့လိုလောက်တယ်နော်အဲ့လိုသူဘလို့တတ်လဲမသိဘူးသိလားဟဲ့အရင်ကြရှုံးပေါ့စိတ်ထဲမှာတော့အမွှေးလေးရောနည်းနည်းလေးတော့အောက်ရင်ခံတာပေါ့ကိုယ်တကြနေသိရမလားဟိုရောက်တတ်မှလဲဆိုလို့လေနော်ဒါပေမဲ့မသိအောင်ဆောင်ပြီးတော့မျက်နှာမှာထထရအရန်ပြော့နေပြီဟဲ့ကောင်းလေးရယ်အဲ့လိုဖြစ်နေပြီကွာသိရမလားအဲ့လိုမျိုးပေါ့နော်ဆိုတော့ဖြတ်တယ်ခဏဖြတ်တယ်ကိုသားကန်ကရန်ချော့တက်တယ်အနေအေးရဲ့သူကလေဘီဘီအန်အောတာတချို့ကပြောအနေအေးရဲ့သူကဒေါတာထိုင်ပို့ဆုံးမှာမဟုတ်ဘူးဒေါတာလည်းထောက်တာလည်းမမြင်ဘူးသူကသူအနေအေးတယ်ချစ်လို့ရှိရင်လည်းအပြည့်ဝမင်းမောက်ချစ်တယ်ဟာတန်ဘီကလည်းဟိုရကြရဲ့အချစ်တစ်ခုနဲ့လည်းပြီးရှင်းတန်ရတယ်လေနော်အဲ့လိုမျိုးလေးဆိုတော့ဘီကသက်ချမ်းသာတာပြောချင်တာကခဏဖြတ်တယ်ပြန်မပေးဘူးအဲ့လိုနောက်နောက်ကြတော့ချင်းသမုတ်ရသွားရဖတ်တင်တယ်အဲ့ဒါကြတော့ခဏဖြတ်တဲ့ခါကျတော့ तू ကအဲကုန်ကြပြအဲ့ကြရပါပြောလို့ဆိုတော့အဲ့တော့ကိုကနည်းနည်းလေးဟိုပေါ့နော်အဲ့တော့ပိန်လဲပိန်တော်တော်လေးပါညာဆိုတော့ဟာလေသူဘာတွေွားတာသူဘာတွေွားတာဘေဘီကမကောင်းဘူးမကောင်းငါလှရလေဟဲ့ငါကျဆောင်လေဟဲ့ငါမော်ဒယ်လေမလီငါ့ကောင်ကဆိုငါဘလို့အောင်မြင်တာအဲ့လိုကြီးကုန်းစားတော့ကုန်းစားပြီးတော့နင်ငါ့ကိုလှလို့နင်ငါ့ကိုကြိုက်တာမလားငါသိရနင်ငါ့ကိုတကယ်မချစ်ဘူးငါသိတယ်အဲ့လိုသူ့ကိုပြောရလေအဲ့မှာသူကနေပြောပြလေမင်းရဲ့အလားပါမင်းခန္ဓာကိုငါလိုချင်တာမဟုတ်ဘူးမင်းနာမှာပဲနေချင်ရုံတတ်တလီပဲဆိုပြီးတော့သူတကယ်ဟိုဘိနာမှာတကယ်ဖះသူဟုတ်တယ်နေဘမိနာမှာနေရရင် तू ကကျိနေပြီပြောနေရကျန်တဲ့ဟာတွေဘာမှမပါဘူးဘမိအကြံကိုသားကမြင်နေတယ်ဘမိအဲ့အဲ့လိုမျိုးမြင်ရတဲ့ခရေကစပြီးလို့ဘမိယောက်ျားကိုဘေးကငေးတယ်နော်ငါးနှစ်ကိုသားကငေးတယ်အမြဲတမ်းကြောက်တယ်ဘမိရဲ့ခင်မွေးဆယ်ပါးရာဘမိရဲ့ယောက်ျားကသဘာပါတယ်
ပြည်ပြဲနဲ့ခရော့ပြမှာပြီးယောက်ျားကိုကိုင်းကန်ဝစီကမနောကန်နဲ့ပြမရင်ပြပြတောင်းမမာတဲ့ပြယောက်ျားကိုပြီးအမြဲတမ်းသူ့နာမည်အရင်းလေးလည်းရှိရဟုတ်သူ့နာမည်လေးနဲ့သူ့ရဲ့နိမ့်နယ်လေးနဲ့ခရော့ပြမှာပြီးအိုက်တယ်ဟုတ်ပါလားဒါအဲ့ဒီချင်းလေးကိုဒါသူရေးပြီးတဲ့ချိန်မှာဒါဘေဘီကိုသူရေးပြီးပြီးရိုက်ချင်တယ်ဆိုပြီးဒါပြောပါလားအာအဲ့လိုမျိုးမဟုတ်ဘူးအဲ့ရင်းနေတုန်းကလည်းအာဘီတို့တူတူရှိတယ်ရှိတဲ့အခါကျတော့သူရင်းနေတာကိုပြီးရညာကြလို့ရှိရင်သူကလေအဲ့လိုတချင်းတွေထရင်းနေရောကိုကကျတော့ကိုကတယောက်တည်းအိတ်လို့ရှိရင်အဲ့လိုမျိုးအသားလေးထိမှအိတ်တဲ့လူမျိုးဆိုတော့လေသူ့ကိုလေအာဒါသမီးသားမှလည်းကိုကတကယ်ကိုလက်ထက်မယ်ဆိုရည်ရွယ်ချက်တွေရှိရတဲ့ကြောင့်မလို့ကိုရီနှစ်ယောက်ကဟိုစစ်စစ်မိသားတိုင်းမိသားပေါ့နော်အဲ့တုန်းကဆိုလေဒါကိုပဲဖြစ်ခင်ရပြီတကယ်ကိုအင်တာဗျူးတော့မယ်ဆိုလေပလန်နေလုပ်နေပြီအဲဆိုတဲ့အခါကျတော့ဒါအဲ့မှာဟိုပြောချင်တာကဒီကိုသားကနဲ့အတူတူရှိတယ်ပေါ့နော်ဒါကိုရီယူမယ်ဆိုပလန်ရှိကြောင်းကိုရီနှစ်ယောက်ကိုဟိုစစ်စစ်မှုတွေရှိတော့တူတူနေခဲ့တယ်ပေါ့နော်နေခဲ့တော့အတူတူရှိတဲ့ချိန်မှာပဲသူကတချင်းကိုရေးရဆိုတော့ဟိုဒါမဲ့ညာဘက်ဆိုလို့ရှိရင်ပြရကိုကကိုဖုန်းလေးတုံးပြီးတော့အိပ်ပြီဆိုလို့ရှိရင် तू ကဘိမ့်နာမရှိတော့မရှိတော့ဘူးဒါပေမဲ့ဖြစ်ချင်တော့ပြရကြတော့ဒီအေခန်းဘပြည့်အင်ခန်းထဲမှာပဲအေခန်းကရှိတော့ तू ကအေခန်းထဲမှာရေးတော့ဂီတတန်နေကြရတယ်ကြားတော့အော်ကိုဒီတိုင်းပဲပေါ့အသူတချင်းအဲ့လိုမျိုး तू အောင် तू ကော့ရှာလိုက် तू အောင်တီးလိုက်နေအဲ့လိုမပြီးအဲ့ဒါတော့ရောနားမလဲမ तू အဲ့ဂီတတီးတယ်တချင်းကိုပြန်ရှာတယ်ပြီးတော့ဖုန်းလေးကိုအတံရောကော့ဖမ်းတယ်ပြီးရင် तू ပြန်ပြီးတော့ဟိုပြန်တီးတယ်ပြန်လောက်တယ် तू အောင်အကုန်ပြန်ကော့ရှာနေနေပြီးနားထောင်တာအဲ့ဒါလည်းပြရအဲ့တချင်းကိုဘာတချင်းလဲလို့အဲ့တချင်းကလို့ငါတခါမကြောက်ဘူးသူတချင်းအရင်တော့အဟောင်းနေအများကြီးသူစိုးခဲ့တာရှိတယ်သူလည်းအခွက်တခွက်ထုတ်ထားဘူးတယ်အဲ့ဒါများအဲ့ဒါတခုမှမဟုတ်ကိုကသူ့ဟာလေကိုလေ့လာဘူးဝိုင်းဘာတချင်းလဲမသိဘူးဆိုတော့မဟုတ်ဘူးတဲ့အဲ့တချင်းကမဟုတ်တည်ရင်းနေရတယ်ဆိုတော့ဒါပေမဲ့အဲ့ဒါအဲ့တော့ကပွင့်နေပြီအဲ့လောက်ကြီးစိတ်ကြီးနေမှအဲ့လောက် feeling ကမဖြစ်ဘူးတမိလေးမှဖြစ်တာအဲ့တော့ကဒီတိုင်းပဲလေနော်သူ့သူ့အောင်သူပဲကုံချမ်းကိုသူ့ရဟာလဲကိုတကယ်မသိဘူးလေနောက်တော့မှအပိသက်ပြီးတော့မှမောင်တီတချင်းလေးကိုတည်းမှအတန်သွင်းတော့မယ်ဆိုမှသူစိုးပြတော့မှအော်ကောင်းတယ်လို့အဲ့အဲ့လေးနဲ့လက်ခံဖြစ်တာပေါ့အဲ့လိုမျိုးဟုတ်ဟုတ်အဲ့ဒါသူစီဒါတာနဲ့ကြောက်တာစစ်ပြားလေးဖတ်တရားဆိုတော့လေဒါဒီသားဘွားပါတော့အဲ့လိုရိုးလာအဲ့လိုမျိုးကိုသားကလေဒီလိုမျိုးနေထွေးနေရဆိုပြီးတော့အဲ့လိုမျိုးမရှိဘူးသူမှတိလား तू ကဟိုစင်နာတက်တာတော့ဗီဒီယိုအချိန်တိုင်းပဲအဲ့ဒါဗီဒီယိုကအမြဲခဲလုပ်ပြီးတော့ဗီကိုအမြဲတမ်းဟိုနေထွေးတဲ့ရင်တစုံရတာပေါ့နော်အဲ့လိုဆိုတော့ဟိုဗီဒီယိုကခုနပြောသလိုပေါ့နော်ဒီ favorite name မို့ဆိုပြီးတော့ feeling မျိုးอ่ะဗီရှိမှာတက်ပြီးခက်ခက်ခက်ခဲအဲ့လိုမျိုးတို့ထွေးထူးခံစားစရာမရှိဘူးသူရဲ့အမြဲနေထွေးမှုอ่ะဗီဒီယိုက favorite slay လို့ဖြစ်ဖြစ်နေရပေါ့နော်အဲ့လိုမျိုးဟုတ်ဟုတ်အဲ့ဒါသူနဲ့ရဖြစ်နေဆိုတော့အဓိကကိုပါပဲကိုစိတ်မကြည်တဲ့အခါကျရင်ခါရသူ့ all like တယ်ပြောလိုက်တယ်အကျရင် तू ကမမဘယ်လိုပြောတာဆိုမမလေးမောင်တယောက်တည်းဆိုရလူရှိလို့လေးမောင်ရဲ့အဲအကြရင် तू ကပြောပြောအခုကလည်းပြတ်တက်တယ်လေပြတ်တက်တာယောက်ျားချစ်တာပေါ့အဲပြတ်တက်အောင်တော့ပြောရမယ်နော်အဲ့ဒါယောက်ျားချစ်တယ်ဟုတ်ကျွန်တော်လေးဆိုရတာတားခဲရတာဘေဘီကဟိုထိမ့်ပေးတာလည်းတွေ့တယ်အရင်ထိမ့်တယ်ဟုတ်တယ်ဟုတ်တယ်ဘေဘီကနည်းနည်းဘရိုးရှစ်တွေ့တယ်ပြတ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 ်နဲ့တမားဆိုတော့စကားမများပြောပြီးတော့မှားပါတယ်ရှင်မှားပါတဲ့ခါကျတော့ဘာဖြစ်လဲဆိုတော့ဒါကိုတော့မကောင်းဘူးလေနော်မကောင်းတဲ့ခါယောက်ျားအမြဲထိမ့်တယ်ယောက်ျားလေး break နေနေပဲဘီကခါကြ break ပေါက်ပေါက်သွားတာအဲ့လိုဖြစ်နေယောက်ျားတော်တော်ထိန်းနေမခါကြရင်ယောက်ျားလေးအဲ့လိုအောင်ကိုက်ပြရကွာလေအဲ့လိုဖြစ်သွားယောက်ျားတဲ့ကောင်နဲ့အဲ့အဆိုင်လေးအိုင်နေရှိရနော်မသိလို့သာဒတိထားကြည့်နောက်ခါကြမြန်မာတွေ့ရင်နော်ဒတိထားကြည့်ကွာပြပြပြဖြစ်မလားမလက်ကိုကိုင်နိုင်လက်ကိုကုတ်ပြီးတော့သူကခက်တီနဲ့အဲ့အဲ့လိုမျိုးအိုင်နေသူအိုင်နေအဲ့ကြကွာဟောအဟုတ်ကဲ့ဟာအဲ့လိုမျိုးအစတက်တော့တော့ကွာလှုပ်တာလေကိုကုတ်ဘူးအကြံကွာဟုတ်တယ်အဲ့လိုဖြစ်သွားချက်ချင်းချင်းချက်လက်ကလောက်ကလေအဲ့ယောက်ျားကြောင့်ယောက်ျားထိမ့်မင်းလို့လုံးမဆုံးမလွယ်ကိုကုတ်ကိုကြောက်တယ်ဘာမှမသိဘူးပြတ်ပြတ်ပြတ်နေပေါ့ဟုတ်ကဲ့ရှင်ဟိရပေါ့ယောက်ျားတော်တော်လေးကိုဖြစ်တယ်စပို့ကိုသားကခဏပြောဆိုငယ်တာငယ်တာလူကလေအသက်ကကြီးတာငယ်ရနဲ့မဆိုင်ဘူးအသက်ကြီးပြီးတော့ဟိုအတိတ်မကြီးရတူလဲရှိကောင်းရှိမယ်အတတ်ငယ်ပြီးတော့အတိတ်ကြီးရတူလဲအများကြီးရှိတယ်ဒါဗီကလက်တွေ့မြင်ရလို့ပေါ့နော်ဆိုတော့ဗီကိုသားကမှဗီတဲ့ငါးနှစ်တောင်ငယ်တဲ့ဓမ္မောင်လေးရွယ်လေးဘယ်မိမောင်နဲ့ရွယ်တူပဲကိုသားကရလေးနော်တန်တမောင်လုံးတန်တမောင်နဲ့ရွယ်တူပေါ့တန်တမောင်နဲ့နည်းနည်းပဲကွာတယ်တန်တမောင်ကနည်းနည်းပို့ပြီးတော့ငယ်တယ်ကိုသားကနည်းနည်းပို့ကြည့်ရဲ့ဆိုတော့ဗီမောင်နဲ့ညီမနဲ့ရွယ်တူလောက်ရှိတယ်ဒါပေမဲ့ तू ကလူကြီးဆန်ဒါနဲ့သူတို့မိသားစုပေါ်မူတည်မှာပေါ့နော်။ तू လည်းမိသားစုမှာဒီလိုမျိုး तू ကဥဆောင်ရတဲ့ဒါလည်းဖြစ်တာလည်းပါတာပေါ့နော်။အဓိကသူ့ရဲ့စိတ်နဲ့လည်းဆိုင်တာပေါ့နော်။အဲ့ခါကျတော့ပြောချင်တာကဗီဒီယိုငယ်ပေမဲ့တော်တော်လေးကိုမှ तू ကဂျန်တမန်ဆိုင်နေပြောရမှာလား။အင်္ဂလိပ်လို့ဂျန်တမန်တော့မှတ်နေမလား။အဲအဲ့လိုအဲလူကြီးတူအောင်ဆိုင်တယ်ပေါ့။အဲနေတော့ရပါတယ်အဲ့လေမပေါင်းတက်ဘူး။အတိကျရယ်အတိကျရယ်ဟုတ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 ်။ဟုတ်ကဲ့အဲ့ဆိုလို့ရှိရင်ဒါဗီဒီယိုရောဗီဒီယိုရောဟုတ်ဒီကောမိသားစုတွေဟုတ်ဟုတ်ကဲ့ရှင်အာဘီဘီကိုရောဒါဘီတမီလေးဘီလီယံကိုရောကိုသားကန်ကိုရောချစ်ကြတယ်ဆိုတော့ဘီဘီတို့ရဲ့ချစ်တော်ဘီဘီတို့ရဲ့
ပရိသတ်တွေဗီယာလည်းဈေးလေးရောင်းနေဈေးရောင်းဝယ်တဲ့ customer တွေလည်းရှိပါတယ်ဗီယာအများနဲ့လည်းဗီယိုအများနဲ့ချစ်ပေးတဲ့သူတွေဆိုလို့ရှိရင်မေတ္တာပင်မေတ္တာပင်ရပါတယ်ရှင်အဲ့တော့ဗီယာလည်းကိုယ့်ကိုချစ်တဲ့အတွက်ကြောင့်မလို့ကိုယ်ကလည်းအများနဲ့ပေါ့နော်မေတ္တာလေးပို့ပေးတယ်ဗီယိုအများနဲ့ရှိခိုးတဲ့ပေါ့နော်နေရာနေ့စဉ်သူကမလုပ်တဲ့ဘာသာရေးမှာဆိုလို့ရှိရင်လည်းခင်မိုးကြီးဆေးပါးတွေကတဘာလို့ဗီယာခံယူထားတယ်မှတ်ယူထားတယ်ဗီယာအများနဲ့လက်မူပြီးတော့ရှိခိုးခရော့ပါတယ်ဗီတာဘေဘီမှန်ကန်တဲ့စကားကိုပြောတာပေါ့နော်။အီမှန်ကန်တဲ့တစ္ဆာစကားကြောင့်ဘေဘီကိုချစ်တဲ့ပြိတ္တတွေဘေဘီမိသားစုကိုပို့ပြီးတော့ချစ်ပါစေ။ဒါပေမဲ့မှန်ကန်တဲ့လက်ချက်မှုဒီစကားတိုင်တယ်လေးနဲ့တခုပြောလိုက်တာပါရှင်။ဘေဘီကလည်းအမြဲတမ်းပြိတ္တတွေကိုချစ်တယ်။ချစ်ပေးရတဲ့သူတွေအားလုံးလည်းအမြဲတမ်းစုတောင်းမေတ္တာပို့ပေးပါလို့ပြောချင်ပါတယ်။